တို့တွေကချင်းပြည်နယ်ပလောက်ဝမြို့နယ်မှာဆစ်ဆောင်လာတဲ့ပြည်သူတွေဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်မြောင်းနဂါစံပြရွာကြီးနဲ့နှင်းစီမြန်ရက်ကွက်အနီးမှာရှိတဲ့နှိကခန့်ကျင်ဝင်းနဲ့မြေကွက်မှာအခြေချနေထိုင်မှုလုပ်နေတဲ့မြင်ကွင်းမှာသူတို့နေထိုင်ကြမဲ့နေရာလေးကိုဘေတလရွာလို့နာမည်ပေးထားပါတယ်။အထိပ်ပဲကဖျားသခင်ကောင်းကြီးပေးတဲ့နေရာလို့ဆိုတာပါ။သူတို့ဒီနေရာကိုရောက်လာရတဲ့အကြောင်းပြချက်ရှိပါတယ်။ကျွန်တော်တို့ရဲ့ IDP ဖြစ်နေတဲ့ဟာကတော့ဒါပြည်နယ်အစရာတွေအစာထုတ်တာရှိတယ်လို့ဒါမြို့နယ်ဒါမော်ဘီမြို့နယ်ထိုးရုံမှာကျွန်တော်တို့အဲ့ဒီစာကိုတောက်ဖက်ပါဖက်ရတယ်။ဆိုတော့အဲ့ဒီစာထည့်မှာတော့ရခိုင်ပြည်နယ်အစိုးရအဖွဲ့အချင်းပြည်နယ်အစိုးရအဖွဲ့တွေပါတယ်ဆိုပြီးတော့အဲ့ဒီမှာညောင်ဆတ်ချောင်းပါတာပေါ့ဘာဆိုလို့ရှိရင်ရန်ကုန်မှာရောက်လာတဲ့မော်ဘီလေးကူးမြောင်းတကာရှိပြတာကိုစားပြင်ရှိတဲ့နေရာ IDP တွေကိုမွရတီထီတော့မွရတီခွန်ထီတော့အချမ်းမရေးဆောင်ရှာပေးပါစာဝယ်နေအတွက်ဖြူဆိုင်ပေးပါလို့ညံစားမှာပါတယ်ဒါမဲ့မွရတီခွန်လို့ရှိတော့မိမိတွေတာမှာပြန်လေမှာမိမိရဲ့နှိစက်ရစခန်းမှာပြန်ပါလို့ညံစားစာမှာကျွန်တော်တို့ရလာတဲ့ကျွန်တော်တို့ကဘာဖြစ်ကိုဒေတာမှာလည်းခုနေမြန်မအချမ်းသေးတဲ့အတွက်ကြောင့်လို့ဒီမှာပဲခုနေခွန်နေမြခွာရှာပြီးတော့ကျွန်တော်တို့နေကြတာဖြစ်တယ်တမရော်နဲ့ရခိုင်တပ်တော် AA တို့ပလောက်ဝမြို့နယ်ရဲ့အရှိနောက်တောင်မြောက်နေရာအနှက်မှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောက်ဝမြို့နယ်မှာပြည်သူတထောင်ကျော်ဟာရန်ကုန်မြို့ကိုထွက်ပြေးလာကြပါတယ်။အဲဒီနောက်မော်ဘီမြို့နယ်လှဲကူးမြို့နယ်နဲ့ပဲခူးတိုင်းအင်းတကော်မြို့နယ်တွေမှာစစ်ဆောင်စခန်းတွေတိစောက်ပြီးခိုလုံခဲ့ကြရပါတယ်။ပလောက်ဝကစစ်ဆောင်တွေဟာရန်ကုန်ကိုပြီးခဲ့တဲ့ဖေဖော်ဝါရီလကစတင်ပြီးတဖြည်းဖြည်းရောက်ရှိလာခဲ့ကြတာပါ။ဗီဒလာရွာကိုမရောက်ခင်ကမော်ဘီမြို့နယ်စာဖြူစုကျေးရွာမှာဆင်လခန့်နေထိုင်ခဲ့ကြပါတယ်။ဒါပေမဲ့မိုးမကုံမီအဲ့ဒီနေရာကဖယ်ပြီးနေရက်ပြန်ကြဖို့မော်ဘီမြို့နယ်အုပ်ချုပ်ရေးအဖွဲ့ကအကြောင်းကြားလာတာကြောင့်ဒီနေရာကိုရောက်လာကြတာပါစစ်ရှောင်းတွေကအိမ်မပြန်လို့တော့ပါဘူးဒီနေရာမှာအခြေတကျနေထိုင်သွားဖို့ဆုံးဖြတ်လိုက်ကြပါပြီတိုက်ပွဲငိမ့်တယ်ဆိုတာတော့မှန်ပေမဲ့ဟိုတေချာငိမ့်မလားဆိုတာတော့ခတ်မှတ်လို့မရဘူးလို့ဆရာရေဆိုကျွန်တော်တို့ကအဲ့ဘက်မှာဘလောက်ဖောက်ကိုပြန်ပါလို့ဆိုပေမဲ့ကျွန်တော်တို့ကကိုးနေရာကိုးထနေကိုမှပြန်လို့မှမရတာကိုကျွန်တော်တို့ကိုယ်နေရာကိုပြန်ဖို့မရဘူးကျွန်တော်တို့ plot pack ကိုပြန်မယ်ဆိုလို့ချင်းစမီစီဘီဆောင်စခန်းရှိတယ်အဲ့ညမှာနေရမယ်တဲ့အဲ့လိုပြောတယ်ဆိုတော့စီဘီဆောင်စခန်းမှာနေရမယ်အစကျွန်တော်တို့ကမပြန်ဆင်ပြီးတော့ဘယ်နဲ့ဒီမှာအတီးပေါ့နော်အတီးနေဖို့အတွက်ကျွန်တော်စူးစမ်းလိုက်တာဖြစ်တယ်ဒါကြောင့်အခုကျွန်တော်တို့ကပြန်မဲ့လူကျွန်တော်35ဆောင်34ဆောင်ထိမှာပြန်မဲ့လူ4ယောက်ရှိတယ်အာ3ဆောင်ပေါ့နော်3ဆောင်4ဆောင်ရှိတယ်သူတို့ကဘလောက်ဖက်ကိုပြန်မယ်ဒါပေမဲ့ကိုရွာကိုပြန်မှာမဟုတ်တူဘူးစမင်းစပေးဆောင်စခန်းမှာပဲပြန်ဖို့ဖြစ်တယ်ဟိုကျန်တဲ့လူတွေကကျွန်တော်တို့ကမပြန်တော့ပေးနဲ့အခုအထီးနေရာကိုလိုက်ရှာပြီးတော့မှအလူရှင်နေနဲ့အခုကျွန်တော်ဒီလိုနေရာချထားပေးတာဖြစ်တယ်အခုပြောင်းရွှေ့နေထိုင်မဲ့နေရာမှာတော့အိမ်တော်စု78စုလူဦးရေ90ခန့်နေထိုင်မယ်လို့သိရပါတယ်အားလုံးဟာချင်းပြည်နယ်ပလောက်ဝမြို့ပေါ်နဲ့မီလဝစိန်စင်ကြီးလေတွင်စီဝကုတန်ဝလေလာစတဲ့ရွာတွေနဲ့ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ရဲအောင်ရွာမှဖြစ်ပါတယ်။အရင်နေခဲ့တဲ့စာဖြူစုရွာမှာအိမ်တော်စု20ခန့်ကျန်ခဲ့ပြီးသူတို့တွေကတချို့ကတော့နေရက်ကိုပြန်ကြမှာပါ။အများစုကတော့ဘေဒလရွာနဲ့မနီမဝေးနေရာကိုပြောင်းရွှေ့ကြမယ်လို့စစ်ဆောင်တွေကပြောပြပါတယ်။ဒီမြေနေရာကိုချင်းလူမှုရေးဖွဲ့စည်းတစ်ခုဖြစ်တဲ့မြမပြည်ချစ်ချင်းမြတ်တာလူမှုကူညီရေးအသင်းကတာဝန်ယူဝယ်ပေးခဲ့တယ်လို့သိရပါတယ်။350ကြတဲ့နဲ့မြင်းနေရာကိုအစိုးရလူမှုကူညီရေးအသင်းကကြိုတင်ငွေ300စိုက်ထုတ်ပေးထားပြီးကျန်ငွေတွေကိုအလူရှင်ရှိလာရင်အသင်းကဖြည်းဖြည်းချင်းပေးချေသွားဖို့သဘောတူထားတယ်လို့အသင်းဥက္ကဋ္ဌကပြောပါတယ်အခုကတရောကတကယ်ပဲအာဒုက္ခရောက်တော့ရှင်ပြေဒုက္ခဖြစ်တဲ့အတိုင်းပဲတချို့လူများဖဏတ်တော်မယူမိမယ်နဲ့အဝိဇ္ဇာတည်းတည်းမယူဘဲနဲ့ထွက်ပြေးလာတဲ့လူတွေရှိတယ်ကျွန်တော်တို့အကြောင်းကိုစဉ်းစားလိုက်ကကျွန်တော်တကယ်ဝန်နိုင်တယ်တခါတည်းချက်မဲ့ကြီးကြတယ်ဒီလောက်ခက်ခဲတဲ့ဘဝနဲ့လာတဲ့အခါကျရင်ဟောကိုတို့အကွက်မှာအာတို့ယာယီတဲ့ထုတ်ဖို့တောင်မှအင်မတန်မှခက်ခဲရှိတယ်ရွေးကောက်ပွဲကျင်းပတဲ့နိုဝင်ဘာ10ရက်နေ့မတိုင်မီကတည်းကပလောက်ဝမြို့နယ်မှာတိုက်ပွဲတွေညင်သက်နေပါတယ်ဒါပေမဲ့အပြည့်အဝလုံခြုံနိုင်မှာမဟုတ်သေးဘူးလို့ရန်ကုန်ရောက်စစ်ဆောင်တွေကယူဆထားကြတယ်လို့နောက်တစ်ချိန်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာမှာကိုလည်းသူတို့ကစိုးရိမ်ကြပါတယ်
ပလောဝမြို့နယ်ရဲ့မြောက်ဘက်15မိုင်ကွာမှာရှိတဲ့ကြီးလေရွာမှာတိမ်းရှောင်လာတဲ့အသက်30ခန့်အရွယ်ရှိမန်နန်းရိုက်ကတားငယ်ရဲ့အနာဂတ်ပညာရေးအတွက်ဗေဒလရောက်မှာပဲအခြေချတော့မယ်လို့ပြောပြပါတယ်ဖေဖေလာရှိတော့ကျောင်းဝင်းနယ်ရဲ့ပေါ့အခုအန်အေးအန်လည်းမရှိဘူးအားဖေဖေရှိတယ်ဟုတ်ဟုတ်ဒီကတော့အိမ်မဆောက်သေးခင်ဆိုကြဘူးလို့နေကြမှာအိမ်မဆောက်ဒီတန်းပဲနေတာဒီမှာပဲအိတ်တာအခင်ခင်းပြီပြန်ဟုတ်တယ်ခင်းပြီးတော့တပ်လည်းခင်းပြီးတော့ကလေးလားအေးမကလေးလားဘလားလားရှိတာကျတနေ့နဲ့ခဏလာချီလာသူတယောက်ပဲရှိရလားဟုတ်တယ်ညဘက်အေးတော့မအေးဘူးလားဒီမှာအေးတယ်ရမပြန်လို့ရပြင်မဲ့ဒါမဲ့တင်ရမယ်ဆိုတာတေချာမှမသိတာအစားအခုတင်ရပြင်မဲ့လဲရဟိုဟာတပ်ပွဲကတင်ရပြီဆိုပဲစမတို့ပြန်တော့ခက်ခဲပြန်ရှိမှာဆိုလို့စောက်တယ်ကလေးလည်းရှိတယ်ဆိုကလေးကိုမှကြီးစေခြင်းလဲဟိုပလောကမှကြီးစေခြင်းလားဒီမှာကြီးစေခြင်းဒီမှာရှိရှိနာပေါ့ကလေးတော့နားကဲတယ်တော့ခုသူ့လိုပဲဗေဒလရွာမှာအခြေချဖို့ဆုံးဖြတ်ထားသူကကြောက်တော်မျိုးနဲ့တင်းမကြီးပါအုပ်စုရဲအောင်ရွာမှာအသက်28နှစ်အရွယ်ကိုဝင်ဆောင်မျိုးသမီးမတ်ဝေဝင်းမှာရွာနီးတောင်ကုန်းမှာတက်မတော်နဲ့အေရို့ရက်ရှည်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတာကြောင့်ထွက်ပြေးလာတာလို့ဆိုပါတယ်ဒီမှာရဲ့တမီးတို့ကကြည်လာဆိုတော့အခြေအဝေးတယောက်ပေါ့နော်ပြချူရှင်ပါလားအလိုလိုမဲဒီရေကိုမအလိုချာမဲဆေယုံမအလိုချာမဲအာကြောက်ကိုတတ်သမီးကိုပြုစုပြုထောင်းမဲလို့ရှင်းထားတာပေဒလာရွာမှာနေထိုင်မဲ့စစ်ဆောင်တွေကတော့တယောက်ကိုမြေတကွက်စီရလို့ဝမ်းသာနေကြပါတယ်သူတို့အားလုံးဟာမိသားစုအနာဂတ်အတွက်မျှော်လင့်ချက်ကိုစီနဲ့ရန်ကုန်မှာအခြေချဖို့ဆုံးဖြတ်လိုက်ကြပြီမဲ့လက်ရှိချိန်အထိနေစရာအိမ်မရှိသေးပါဘူးသူတို့ဟာယာယီတာလဘက်အုပ်ထားတဲ့ဝါတိုင်းဆိုင်မိုးလေးအောင်မှာထမင်းချက်ပြုတ်စားတောက်နေရပြီးရေရှင်ရက်တည်နိုင်မှုတင့်တော်တဲ့အလုပ်ရဖို့မျှော်လင့်နေကြပါမိမယ်ကိုဗစ်ကာလမှာအလူရှင်တွေကအဓိကအားထားနေရစေဖြစ်ပါတယ်ခင်ဗျာ